ဝါရင်ရှိနေများတဲ့ဝါရင်တရားဥပဒေအထောက်အကူပြုခွင့်ရနဲ့ပြည်တွင်းအခြေစိုက်တရားဥပဒေစိုးမိုးရေးဆိုင်ရာဗဟန်းစင်တာတို့ကပူးပေါင်းပြီး2018ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ရှေ့နေတွေဒေသခံအဖွဲ့အစည်းတွေနဲ့ဆွေးနွေးတုံ့တက်ခဲ့ကြတာပါ။ဒီကနေ့အခြေခံဥပဒေနဲ့ပတ်သက်တဲ့အကြောင်းအရာတွေကဏ္ဍလိုက်တစ်ခုချင်းစီပေါ့ဥပမာဒီအခြေခံငွေနဲ့ပတ်သက်ပ
ตรงตาไหนเนี่ยอเมียนตบอราลีริโอจํานวนว่าดีคอมมิชชั่นเนาะนอกจากนี้มาปาวินตัดสายเนี่ยลงในปกปู่ริโอเตียวจํานวนว่าเต็มยะไหนเนี่ยลานช่องนี้ตะคู่จํานวนว่าคันนี้เนี่ยตบว่าณท้องชิภวยซีบอนอาชีพการอุบัติบาอัจฉัตรฤဖြစ်တဲ့အုတ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးနိုင်ငံသားတွေရဲ့အခွင့်အရေးနဲ့အရေးပေါ်ကာလဆိုင်ရာပြဌာန်းချက်တွေစတဲ့အခန်းတွေကိုအဓိကထားတုံ့သက်ဆွေးနွေးကြကြပြီးဆွေးနွေးပွဲတွေက
เนี่ยบ่เต็มที่ดีจ้าเบิ่งทุ่งตาทุ่งเลยจมื้อเราชื่อนี่มีโอกาสได้จ้าดิคือนี่เนี่ยดีอ่ะผู้ดีเนี่ยปุ้มแม่ดีเนี่ยอาจารย์อนันต์เนี่ยตรุไม่ตีได้ขาจอตรุมาทอดปอกผู้ที่อยู่สิล่ะโหผู้ที่ไม่สิได้ขาจอจมื้อปัญญาชื่อนี่เนี่ยบ่เนาะทอดปอกให้ไปเลยตรุเนี่ยตรุเจ้ากูบ่กูซาผู้ดีนี่ตองสู้ได้เลยชื่อน่ะบ่เนาะမော်လမြိုင်မြို့မှာစတင်ကျင်းပခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာလိလာသုံးသပ်ရေးလုပ်ငန်းစဉ်အလုပ်ရုံဆွေးနွေးပွဲတွေကိုဖအံ၊ပဲခူး၊နေပြည်တော်၊မန္တလေး၊တောင်ကြီး၊မိတ်တလာမြို့တွေမှာလည်းဆက်လက်ပြုလုပ်သွားမှာဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်လူထုသဘောထားအမြင်ဖော်ထုတ်ရရှိနိုင်မှုနိုင်ငံရေးပါတီတွေနဲ့အရက်ဖွဲ့အဖွဲ့အစည်းတွေကမြန်မာနိုင်ငံအတွင်းစစ်တမ်းကောက်ယူနေကြပြီးလူထုသဘောထားမှတ်ချက်တွေကိုဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာလိလာသုံးသပ်ရေးကော်မရှင်စီနိုဝင်ဘာလ15ရက်နေ့နောက်ဆုံးထားပေးပို့သွားမှာလည်းဖြစ်ပါတယ်။ကျွန်မခင်ဗျပါပါရှင်။